ဒါကလေးစီးတဲ့လျှက်စစ်ကားပေါ့နော်လျှက်စစ်ကားကိုerror ကတော့ဘာမှမလာဘူးပေါ့ဘာမှမလာဘူးဖွင့်ကြည့်တော့အဲ့တိုင်းတွေ့တယ်ဒီမှာဘက်ထရီတွေပါတွေဒေါင်းနေရပေါ့နော်ဘက်ထရီဒေါင်းနေတယ်ပြီးလို့ရှိရင်ဖွင့်ကြည့်တော့သူကဒီမှာဒါလေးတစ်ခုရှိရပေါ့နော်ဒီကောင်ကကြတော့သူကဟို remote circuit ပေါ့နော် remote circuit မှာသူက connection ကကြတော့ဒီ motor ကိုသွားရတာရှိတယ် motor ကိုသွားရတယ်ပြီးလို့ရှိရင်ဒါဘက်ထရီနဲ့ချိတ်ထားတယ်ပေါ့နော်အဓိကပြင်တာထက်ကိုကျွန်တော်ကဒီ wiring ပေါ့နော် wiring ကိုတစ်ချက်ပြချင်တာ wiring ကသူကဒီဘက်ထရီကနေလာတယ်ဘက်ထရီကနေလာပြီးရင်ဒီမှာဝင်တယ်ပေါ့နော်ဝင်လာတယ်ပြီးလို့ရှိရင်ဒီဘက်က motor ကိုပြန်သွားတယ်ဒါကတော့အဓိကသူက remote နဲ့ control လုပ်တာပေါ့နော်သူ့မှာဒီကောင်ဒီမှာဆိုလို့ရှိရင်ဒါ motor IC ပါတယ် motor IC ဒီဘက်မှာဆိုလို့ရှိရင်ဒီဘက်မှာဆိုတော့ wireless IC ပေါ့နော် wireless IC ပြီးလို့ရှိရင်သူကဒီမှာဒီကနေပြီးတော့မှဒီအရှိမလဲသူက circuit ရှိသေးတယ်ပေါ့နော်အရှိရ circuit ကဒီကောင်ဒီ circuit ကိုဘာပေးထားလဲဆိုလို့ရှိရင်ဒီ volt ဒီပေါ့နော် power supply ပေးရတယ်ပြီးလို့ရှိရင်ဒီဘက် circuit ကကြတော့သူကအဓိကကဒီမီးတွေပါပေါ့နော်မီးတွေအလုံးလုံးမယ်ပြီးလို့ရှိရင်ဒီ speaker တွေပေါ့နော် speaker တွေလုံးလုံးမယ်ပြီးလို့ရှိရင်သူကဒီကနေပြီးတော့မှကျွန်တော်ဒီ dashboard မှာဆိုလို့ရှိရင် dashboard မှာဆိုရင်သူကဒီမှာ start လုပ်မယ်ပေါ့နော် start လုပ်မယ်ပြီးလို့ရှိရင်ဒီ motor ကို forward reverse ပေါ့နော်အတက်လေပြောင်းပြန်လေကိုသူကဒီခလုတ်ကလေးနဲ့သွားထားတယ်ဒီကောင်ကကြတော့ဒါဟိုပါပေါ့speaker အတန်အတိုးကျယ်ကို position meter နဲ့လုပ်ထားတာပေါ့နော်အဲ့တော့ဒီမှာဒီကတ်ကနေတော့မှသူကအဲ့ဒီအရှိရ circuit ကိုpower ပေးတယ် power ပေးပြီးလို့ရှိရင်ဒီကနေ control လုပ်တဲ့ဒီပေါ့နော်ဒီ signal ကိုဒီကိုပြန်ပို့တာသူကဒီကိုပြန်ပို့ပြီးတော့ဥပမာဒီက forward ဆိုလို့ရှိရင်လည်းဒီမှာရှိတဲ့ဒီ forward line ကနေသူကဒီ sonar IC ပေါ့နော် sonar IC ကိုသူက signal ပို့တယ်အဲ့ဒီကနေပြီးတော့မှသူကဒီ relay ပေါ့နော် relay နှလုံးကသူကဟိုပါတော့ဒီကောင်ခဏပိတ်ထားတယ်relay နှလုံးကကြတော့သူက motor ကိုဒီ forward reverse ပေါ့နော်ဟိုဟာ switch ဒီလို relay အနေနဲ့ကြည့်ရင်တော့နည်းနည်းလေးဟိုရှုပ်တယ်လို့ထင်ရတယ်ဟို switch အနေနဲ့ပြော switch တစ်ခုလို့သဘောထားလို့ရတယ်ဟိုပါတပည့်ပိုးတပည့်သူ switch ပုံစံမျိုးပေါ့နော်ပထမတစ်လုံးစီသူကအတက်လေဖို့သူကအလုပ်ပေးတယ်အကယ်၍များအရှိကနေပြီးတော့မှဒီပေါ့နော် back ဟိုပါနော် reverse အတွက်သူက signal ပေးလိုက်ပြီဆိုလို့ရှိရင်နောက် relay ဒီပထမ relay ကဒီ open ဖြစ်သွားမယ်ဖြစ်သွားပြီးရင်ဒီဒုတိယ relay ကနေပြီးတော့မှ motor ကိုဘယ်လိုပြောမလဲ plus minus ပြောင်းပြန်ပေးပြီးတော့သူက reverse ပြန်သွားတာပေါ့နော်ပြောင်းပြန်လဲတာအဲ့တဘောမျိုးပေါ့နော်ကားကတော့ရောက်တော့ဘာမှတော့သုံးလို့မရဘူးသူကဒီဘက်ထရီတွေပါလည်းတောင်းနေတယ်ဒီ circuit ဆိုလည်းအကုန်လုံးပေါ့နော်ဒီဟိုနည်းတွေတန်ကြီးတွေတက်ပြီးလို့ရှိရင်ဒီမှာဒါတွေဆိုလို့ရှိရင်ဟိုပေါ့နော်ဒီကာဗွန်တွေတောင်ကြွနေပြီပေါ့နော်ကာဗွန်တွေကြွနေပြီးလို့ရှိရင်သူကဒီမှာ capacitor လေးတစ်လုံးလည်းပြုတ်ထွက်နေရပါတော့ဒါဒီ capacitor ဒီအစ်စ်လဲလာတာပေါ့နော်အစားထိုးလဲရတာစမ်းကြီးတလောက်တော့ကတ်ကတော့ကောင်းတယ်ပေါ့နော်ကတ်ကကောင်းတယ်ဆိုတာဒီ component တွေကတော့အလုပ်လုပ်နေတယ်ဒီသူ့ရဲ့ circuit ကဒီ PCB ကနည်းနည်းလေး damage ဖြစ်နေတော့နည်းကြောင်တောင်လေးတော့ဖြစ်နေတယ်ဟောနော်ပြီးတော့ဒီ wiring ဟိုတစ်ချက်ဟိုဖြစ်ကြည့်တဲ့အခါကျတော့သူကအဓိကကဒီတော့ဒီဟို power ပေးလိုက်တာပေါ့နော်ဒီတော့ကသူက switch တစ်ခုအနေနဲ့လုပ်တာ switch ဒီမှာဒီ switch တစ်ခုအနေနဲ့လုပ်တာသူ့ကိုစမ်းကြည့်ရောသူကဟိုနည်းနည်းတော့စားတယ်ဟို connection ကတော့ရတယ်ပေါ့နော် connection ရတယ်ဒါပေမဲ့တကယ်တမ်းဟိုဟာမသွားဘူးပေါ့နော် power မသွားဘူး power မသွားတော့အဲ့ဒါလောတယ်ဘယ်လို start လုပ်ကြရဲဆိုရင်ဒီမှာဒါသူ့ရဲ့ socket ဒါသူ့ရဲ့ socket နော်အဲ့ဒီ socket ကိုလောတယ်ဒီတိုင်းတဲ့ပဲကြော်တာပေါ့နော်အဲ့ဒါလေးတစ်ချက်ပြမယ်အောင်တဲကြော်လာရတယ်လောတယ်
circuit ကလည်းနည်းနည်းရပြီဒီမှာဒါသူ power ကြည့်လိုက်တာပေါ့နော်အဲ့ဆိုရင် power ကြည့်လိုက်တယ်power ကြွေးလိုက်ပြီဆိုတော့ဒီကောင် power တက်လာပြီမီးရေးပါအကုန်လင်းနေပြီပေါ့နော်ဒါပေမဲ့ပြဿနာတစ်ခုကဒီမှာကျွန်တော်တို့ကမှတ်ထားပါတော့အခုလောဆယ်အရှိမ forward เนาะအရှိမဒီမှာ forward ကိုတွားလာတယ်เนาะတွေ့ရလားမယ် forward ကိုနှိပ်ထားတယ် forward ကိုနှိပ်ထားလို့ရှိရင်ဒီဘက်မှာဒီ circuit ကိုသူက signal ပြန်လာတယ်ဒီအတဲ့တိုင်းပေါ့เนาะအတဲ့တိုင်းဘုတ်ထွက်ကြမယ်ပေါ့เนาะ plus တကောင်စီဒါ plus တကောင်စီ minus ဆိုတော့ဘိုးကဒီထိရောက်တယ်ဒီကနေပြီးတော့မှမော်တာကိုမသွားဘူးဒါပေမဲ့မော်တာကိုမသွားဘူးဆိုပေမဲ့မော်တာနဲ့ဒီနဲ့ရတယ် connection စမ်းကြည့်တော့မိတယ်မသွားဘူးပေါ့နော်ဒါပေမဲ့ power မသွားဘူးအဲ့တော့ဖြစ်နိုင်တာကတော့ဒီဟိုပါပေါ့နော်ဒီ connection အင်းတွေတိတ်ပြီးတော့မကောင်းတော့တာပေါ့နော် wire ကျိုးတွေတိတ်မကောင်းတော့ဘူးပြီးလို့ရှိရင် तू ကဒီခလုတ်ကလည်းဟိုပါပေါ့နည်းတန်ကြီးတွေတက်ပြီးတော့ဆွေးရတော့နည်းနည်းတော့ဖွတ်ထားတယ်ဆိုပေမဲ့လည်းမကောင်းထင်တော့မကောင်းလို့ပဲဖြစ်မှာပေါ့လေမသွားဘူးဟုတ်လေနော်တန်ကြီးတွေပါတက်ထားတော့မော်တာစီကိုမသွားဘူးအဲ့တော့ဒီမော်တာကိုဒီကောင်နဲ့ချိတ်ဖို့အတွက်ဒီကျိုးလိုင်းအစ်စ်ပြန်ဆွဲလိုက်မယ်ပေါ့နော်ဒီကောင်လေးမသုံးတော့ဘူးမသုံးဘဲနဲ့ဆွဲလိုက်မယ်ပြီးလို့ရှိရင်ပြန်ပြမယ်နော်အဲ့ဒါလောလောဆယ်ကတော့အဲ့ဒါပဲရှိတော့တယ်ကျန်တာတွေကတော့ပုံလိုက်စစ်ကြည့်တော့ကောင်းတယ်နောက်ဒီကိုလည်းဘိုးတွေပါရထွက်တယ်ပေါ့နော်โอเคဘိုးထွက်တာလေးတစ်ချက်ပြပေးမယ်ကဒါမော်တာနော်မော်တာကိုဒီကောင်စီ plus ဒီကောင်စီ minus နော် minus ကိုအခုအရှိမဒီ forward နှိပ်ထားတယ် forward နှိပ်ထားရင်ဒီ plus minus ဒီအတဲ့သွားရမယ်နော်ဒီတရားတစ်ချက်နှိပ်ကျူးပေါ်တယ်ကျူးဖြုတ်တာခဏပြီနော်လွတ်နေတယ်နော်โอเคအဲ့ဒါဆိုရင်ဒီကောင်ဒီအရှိရဒီလီဗာလေးကသူကဟိုပါပေါ့နော်ဒီဂျားထဲမှာဂျားကန်ဆွတ်အနေနဲ့တုံးလာတာဒီကောင်လေးကိုနှိပ်မှာနောက်က relay နှလုံးဒီဟိုအလုပ်လုပ်မှာပေါ့နော်ဒီမှာ relay ခန့်နေပြီနော်โอเคအဲ့ဒါဆိုရင် relay တစ်ချက်နှိပ်တာဒါဆိုရင် forward ဆိုရင်ဒီဘိုးကအတဲ့ထွက်မယ်ပေါ့နော် plus minus အတဲ့ထွက်မယ်ဒီကောင်လေး plus မိသွားပြီနော်ဒီပြန်စစ်ကြည့်ကျိုးအားလို့ဟိုဖြစ်နေတာပေါ့နော်တိတ်အဆင်မပြေဘူးဒီ adapter တွေရလေအဲ့လိုမျိုးဖြစ်နေတာဆိုတော့တေးချောင်းပြန်ကန်ရမှာပေါ့အခုဒါဆိုရင်လွတ်သွားပြန်ပြီနော်ဒါဆိုလွတ်သွားပြန်ပြီโอเคဒါတော့ပြန်စအောင်နော်ဟိုဒါတစ်ချက်နှိပ်ကြည့်ပါဦးအဲ့ဒါမိနေနော်ဟိုလေးနှိပ်ရတယ်ဒီလိုအတက်ပါနော်တစ်ဆက်ပြန်နေကြည့်ပါဦးโอเคနော်5ဘူးတော်တော်ထွက်တယ်နော်โอเค5ဘူးတော်တော်ထွက်တယ်ဒါအတဲ့နော်အဲ့ဆိုရင်ဒီမှာပြောင်းပြန်ပြန်သွားလိုက်မယ်နော်ဟို plus minus ပြောင်းပြန်သွားလိုက်မယ်အဲ့ဒါဆိုရင်ဒီကောင်ကြီးပြောင်းပြန်ဖြစ်သွားပြီပြန်နေကြည့်လိုက်
လွတ်သွားပြီနော်မိုင်းနာနဲ့ထွက်တယ်နော်မိုင်းနာနဲ့ထွက်တယ်ဆိုဒါပြောင်းပြန်ဖြစ်သွားပြီနော်ဒါမော်တာလွတ်နေလို့လွတ်ရင်မလွတ်လို့ရှိရင်အတက်ဟိုပါပေါ့ပြောင်းပြန်လဲမှာနော်โอเคအားဆိုရင်ဒီပေါင်းလေးပြန်ကင်လိုက်ရမှာနော်ဒီမှာပြန်လာကြမယ်